ကျင်းယူကနိုင်ငံရေးညီမချက်၄ရပ်ကိုကျွန်တော်တို့ချမှတ်ထားတယ်ပထမဆုံးတစ်ချက်ကတော့မြန်မာနိုင်ငံရေးမှာလောဘပါဝင်ခွင့်မရှိတော့တဲ့စစ်တပ်ကိုတိဆောက်ဖို့လိုတယ်နံပါတ်၂က Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်တစ်ခုကိုကျွန်တော်တို့ရေးဆွဲဖို့လိုတယ်နံပါတ်၃ကအစဉ်ကူးပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်တွေကိုသဘောတူတောင်းထည့်ပေါ်ဖို့လိုတယ်နံပါတ်၄ကတော့နိုင်ငံသစ်ထူထောင်ရေးရဲ့အရှင်းတိုင်းမှာနိုင်ငံတကာပါဝင်တဲ့အခန်းကဏ္ဍကိုသဘောတူပါဝင်စေဖို့ဖြစ်ပါတယ်